င်္ဂလာပါရှင်အော်တိုဘန်လာ25ရက်နေ့အတွက်မိုးလေဝသအခမ်းအနားတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ဒီကနေ့မနက်ပိုင်းဖမ်းဝင်ရရှိထားတဲ့ကျွန်တော်တို့ဒိမုံကြည့်မယ်ဆိုရင်တော့ဘင်္ဂလားပင်လယ်အော်အနောက်မြောက်ပိုင်းမှာဖြစ်ပေါ်နေတဲ့အားကောင်းတဲ့ဆိုင်ကလုံးမုန်တိုင်းဌာနဟာမြောက်အနောက်မြောက်ဘက်ကိုရွေ့ရှားခဲ့ပြီးတော့အိန္ဒိယနိုင်ငံအော်ရိတာပြည်နယ်မြောက်ပိုင်းနဲ့အနောက်ဘင်္ဂလားပြည်နယ်ကန်ချီတို့ကိုပူရီမြို့နယ်စာကကျွန်းတို့အကြားဒမ်မရာမြို့အနီးကနေဖြတ်ကျော်လျက်ရှိနေပါတယ်။ဒီကနေ့မနက်ပိုင်းမှာတော့အိန္ဒိယနိုင်ငံအော်ရိတာပြည်နယ်ကုန်းတွင်းပိုင်းဒေသတွေကိုဆက်လက်ဖြတ်ကျော်နိုင်တယ်လို့ခန့်မှန်းထားပါတယ်။ကပလီပင်လယ်ပြင်တောင်ပိုင်းဘင်္ဂလားပင်လယ်ရောအနောက်မြောက်ပိုင်းနဲ့တောင်ပိုင်းတို့မှာတိမ်ထူရနေပြီးရောကပလီပင်လယ်ပြင်မြောက်ပိုင်းနဲ့ကျန်ဘင်္ဂလားပင်လယ်ရောတို့မှာတော့တိမ်ထင်ထင်ဖြစ်ထွန်းနေအောင်တွေးရပါတယ်ရှင်။မြန်မာပင်လယ်ပြင်ခမန်းချက်ကတော့မြဝကျမော်ရခိုင်ကင်မရာရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာရံဖန်ရံကမိုးတက်လေပြင်တွေကြာပြီးတော့လှိုင်းကြီးနိုင်ပါတယ်။မိုးတက်လေပြင်ကြာနေတဲ့အချိန်မှာရေပြင်းပြင်းပြင်းလျက်တင်နာရုံမှန်40နှုန်းလီတက်ခတ်နိုင်ပါတယ်။လှိုင်းမြင့်နေကတော့9ဝေရံနဲ့ဆက်နပ်ပြီးလောက်မြင့်တက်နိုင်ပါတယ်ရှင်။ကျမြမကင်မရာရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာတော့လှိုင်းမြင့်9ပြီးကနေ9ပြီးလောက်မြင့်တက်နိုင်ပါတယ်။မိုးရွာသွန်းနိုင်မှုခမန်းချက်တွေကတော့စကိုင်းတိုင်းအထက်ပိုင်းမူကိုရီတိုင်းတနင်္သာရီတိုင်းကချင်ပြည်နယ်ချင်းပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှာ130စကိုင်းတိုင်းအောင်ပိုင်းမန္လီတိုင်းနဲ့ရှမ်းပြည်နယ်တောင်ပိုင်းတို့မှာ100တန်မီနဲ့တန်ဒီမှာ100ကျောင်းမိုးထစ်ဆောင်လာနိုင်ပါတယ်။မကွေတိုင်းမှာ100ကျောင်းမိုးကြီးနိုင်တယ်လို့ခန့်မှန်းထားပါရရှင်။နေပူချိန်ခန့်မှန်းချက်တွေကတော့မြန်ဆောင်ပူချိန်တွေနေနဲ့မကွေတိုင်းမှာ36ဒီဂရီစင်နီဂရိတ်ဝန်းကျင်လောက်မြင့်တက်နိုင်ပါတယ်။ဆက်လက်ပြီးတော့ပြည်နယ်နဲ့တိုင်းပိုင်းမြို့တော်ကြီးတွေမိုးလေဝသခန့်မှန်းချက်တွေကိုလည်းတင်ဆက်ပေးတော့မှာဖြစ်ပါရရှင်။